စီပင်သားရနဲ့ကုမ္ပဏီနဲ့အချိုးတူဆိုတဲ့စာသားတွေအောက်မှာရွှေ့လိုက်တာနဲ့အဲ့ဒီကုမ္ပဏီလက်အောက်ကိုတို့ဘဝရောက်သွားပြီသူတို့ဆောက်ပေးလာတဲ့အစာအုပ်ကြီးကိုလည်းကျေးဇူးတင်ပါတယ်ဒါမင်းနဲ့အဲ့ဘက်ကိုအမားတို့ကမပြောင်းရွှေ့လို့ဘူးဆိုတာကအမားတို့ကုမ္ပဏီလက်အောက်ကိုမရောက်ချင်ဘူးအင်းစိန်မျိုးနဲ့တညင်းကုန်းလက်ကားဈေးကြီးကိုနိုဗ ెంబ ာလကုန်မှာဖွင့်လှစ်ဖို့ကုမ္ပဏီဘက်ကမျှော်လင့်ထားပေမဲ့ဈေးသူဈေးသားတွေနဲ့ညှိနှိုင်းမှုအဆင်မပြေတာကြောင့်နှောင့်နှေးကြံ့ကြာနေတယ်လို့သိရပါတယ်အမေကဘာလုပ်တင်နေဘာလုပ်တင်နေကျွန်တော်ကအကြံဉာဏ်တောင်းဘူးတမျှကျွန်တော်ပေးတယ်ဒါပေမဲ့ကျွန်တော်ပေးတဲ့အကြံဉာဏ်ကိုကုမ္ပဏီကကြည်ကြကြမခံယူဘူးဒါရပါတယ်ကွာငါတို့အဆင်ပြေတော့မှာပါတယ်ကျွန်တော်ပြောလို့စားရဒီဈေးသူဈေးသားတွေလွေလွေကူကူနဲ့ရွှေ့မှာမဟုတ်ဘူးဈေးသူဈေးသားတွေရွှေ့ဖို့အတွက်ဈေးသူဈေးသားတွေရဲ့ဆန္ဒတွေကိုခင်ဗျားတို့လေ့လာထားမြင်ဒါပေမဲ့လည်းကုမ္ပဏီဘက်ကလည်းအမြင်နဲ့ရှုံးတယ်ဈေးသစ်စီမံကိန်းကိုရန်ကုန်မြို့တော်စီပင်သားရေးကော်မတီနဲ့မြန်မာအက်ဂလိုအချိန်ပပ်လစ်လီမိတက်တို့ပူးပေါင်းတည်ဆောက်ထားတာဖြစ်ပါတယ်။လက်ရှိတင်းငုံဈေးမှာရောင်းချနေတဲ့မူလဈေးသူဈေးသားတွေကတော့ပုဂ္ဂလိကလုပ်ငန်းရှင်လက်အောက်ကိုမရောက်လို့ပဲစီပင်သားရရဲ့လက်အောက်မှာပဲဆက်လက်ရောင်းချခြင်းနဲ့လို့ဆိုပါတယ်။ဒီနေရာမှာဘွတ်တော်တွေထဲမှာကျွန်တော်တို့ဈေးကွက်ကိုစီအောင်အတွက်ကိုကျွန်တော်တို့ကနှစ်ပေါင်းများစွာဒီမှာကျွန်တော်တို့ကရင်းပြီးတော့မှလှုပ်လာခဲ့ရတဲ့ဈေးသူဈေးသားဟောင်းတွေပါ။အဲ့တော့ဒီနေ့ကကုမ္ပဏီကနေပြီးတော့ကျွန်တော်တို့ကိုခေါ်လိုက်တယ်ဆိုတာကျွန်တော်တို့စီနေတဲ့ဈေးကွက်တစ်ခုကိုသူတို့ကနေပြီးတော့တနည်းအားဖြင့်လူယူတာနဲ့လူယူတဲ့အပိုင်းနဲ့ခက်ဆန်ဆန်တူပါတယ်စီပင်နဲ့ကုမ္ပဏီနဲ့အခုပူးတွဲပြီးအလုပ်လုပ်တယ်ဆိုတာတနည်းကုမ္ပဏီရဲ့လက်အောက်ခံဘဝကိုရောက်သွားရင်တစ်မျိုးဖြစ်သွားမှာလေအန်ဒီတို့ပဲလက်ခံလို့ရမလဲအန်ဒီတို့လုံးဝယုံထားလို့မရဘူးအဲ့အတွက်ကိုအန်ဒီတို့ကတော့ဘယ်လိုပြောမလဲလက်ရှိစီပင်သားရဲ့လက်အောက်ခံဘဝမှာပဲကုမ္ပဏီနဲ့မပူးပေါင်းမဲ့နဲ့တီးခြားလေးအန်ဒီတို့ကဖြစ်ချင်တယ်ကျွန်တော်လက်တော်ပြည့်တဲ့အတွက်ဒီကိစ္စကဘယ်လိုဖြစ်ရမလဲဘယ်လိုဖြစ်ဘယ်လိုလုပ်ရမလဲဆိုတော့ဆုံးဖြတ်ပါမယ်ရှိပါဟုတ်ပြီဟုတ်ကဲ့ကျွန်တော်တို့လောက်ကလက်တော်တစ်ခုကိုအကောင်းဆုံးနည်းနဲ့ဘယ်လိုပြင်ဆင်ဖြစ်ရှိနိုင်မလဲဆိုတာဒီဘုတ်အတွက်ကုမ္ပဏီရဲ့သဘောထားကိုလည်းနားထောင်မယ်ဈေးသူဈေးသားများရဲ့သဘောထားကိုလည်းနားထောင်တတိယလန်ဟင်းတိဟင်းရွက်နဲ့ပန်းမှန်အစစ်မြင့်လက်ကားစီးကြီးအတွင်ဈေးယုံ၃ယုံရှိဆိုင်ကန်းပေါင်း9600ကိုတိဆောက်ပြီးစီးခဲ့ပြီးဈေးဆိုင်ကန်းငှားရဖွင့်လှစ်လို့သူ2500ကျော်စည်ရင်းသွင်းထားပြီလို့သိရပါတယ်။ဆိုင်ကန်းငှားရမှုဈေးကလက်ရှိဈေးသူဈေးသားတွေလက်လန်းမမိနိုင်တဲ့ဈေးနှုန်းတွေဖြစ်နေတယ်လို့လည်းကြားသိရပါတယ်။သူတို့ကမီးချေဟိုဘာချေညာချေတွေအကောက်ခွန်ကားတွေကနှုံးနှားနဲ့တွက်လိုက်တဲ့အခါကျတနေ့ကို9000 8000လောက်ကျတယ်။ကျမတို့ဟိုအောက်တန်းသားအနေနဲ့တွက်ကြည့်တယ်ဆိုရင်ပေါ့နော်ကျမတို့ကစီပင်ကိုအခုလက်ရှိပင်းနေရတနေ့ကို800 1000ဆိုတာအလွန်ဆုံးပဲကျမတို့ပြန်ကြစည်းကွက်ကတနေ့ကုန်ရောင်းမှ1200လောက်ကြာတယ်အဲ့ဒါကတန့်ရှင်းရေးပါလာကြုံသွားတယ်အခုကကကျမတို့ကြားနေတာ9ပေ12ပေမှာအဲ့လောက်ကို3လသာသဘောတင်ရမယ်တဲ့ကျမတို့အိမ်ကန်းငားနေတာတစ်လောက်မှ9000အဲ့ဒီဟာအတွက်နဲ့ဒီဆိုင်ကန်းနဲ့ဆိုရင်ဘလို့မှဆင်အဲ့တော့ဒီကိုလုံးဝသွားဖို့တောင်စိတ်ကူးမရှိဘူးကိုတို့စီပင်သားရဟိုတော့ဒီနေရာနေတောင်းဆိုခြင်းနဲ့ဘာတောင်းဆိုခြင်းလဲဆိုရင်ဈေးတယ်တွေရဲ့ဘဝမြောင်များစွာကိုတော့ရောင်းစားလိုက်တဲ့တပ်ဖွဲ့မလုပ်ပါနဲ့ကျွန်တော်တို့အမိဖားဖြစ်တဲ့နိုင်ငံတော်ကြီးရဲ့အခွန်ကိုပဲကျွန်တော်ထမ်းကျင်ပါတယ်ခင်ဗျတင်းငုံစီဟာလွန်ခဲ့တဲ့15နှစ်ကျော်ကဈေးသူဈေးသားတွေလာရောက်စုဝေးရောင်းချရာကနေစီကားတိုက်မြိုက်လာတဲ့ဈေးဖြစ်လာပြီးနောက်စနစ်တကျဖြစ်လာဖို့စီပင်ကဈေးအဖြစ်အတိမတ်ပြုပေးခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်